စက်တင်ဘာလ30ရက်နေ့တွင်ဖရာယုတ်ချောင်းချိုင်ဝင်းကြီးချုပ်ဖြင့်ယာရုတက်တန်စတင်မယ်နေဖြစ်တာကြောင့်ထိုင်းဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာတရားရုံးရဲ့စီရင်ဆုံးဖြတ်မှုကိုအားလုံးကအာရုံစိုက်ဆောင်ကြည့်နေကြကြောင်းဘန်ကောက်ဘုတ်အွန်လိုင်းစာမျက်နှာကရေးသားဖော်ပြထားပါတယ်။ထိုင်းမှာနိုင်ငံရေးအခင်းကျင်းတဲ့အပြောင်းအလဲဖြစ်ပေါ်လာနိုင်တယ်လို့လည်းပညာရှင်များကြားထင်ကြေးပေးနေကြပါတယ်။တကယ်လို့တရားရုံးကဝင်းကြီးချုပ်ကိုထောက်ခံလိုက်မယ်ဆိုပါကဝင်းကြီးချုပ်ဖရာယုတ်ဟာသူ့ရဲ့အာဏာကိုဆက်လက်စိန်ခေါ်နေရမှာဖြစ်တာကြောင့်တုံလုံးချောက်ကြားစရာကောင်းတဲ့အခြေအနေမှာဆက်ရှိနေနိုင်ပါတယ်။တို့တော့တရားရုံးကဝေချုပ်ကြီးပရာယုတ်နဲ့စန့်ကျင်ဘက်ဆုံးဖြတ်ချက်ချခဲ့ပါကပရာယုတ်ရာထူးမှာဆင်းပေးရမှာဖြစ်ပြီးနောက်ထပ်ဝင်းကြီးချုပ်အစ်စ်ကိုရွေးချယ်ရမှာဖြစ်ပါတယ်။ပြီးခဲ့တဲ့ဩဂတ်လ24ရက်နေ့တွင်တရားရုံးကပရာယုတ်ကိုဝင်းကြီးချုပ်အဖြစ်မှဆိုင်းငံ့ထားရန်9မဲ4မဲဖြင့်မဲခွဲဆုံးဖြတ်ခဲ့ပြီးဝင်းကြီးချုပ်ရာထူးတက်တက်ကတ်တန့်ချက်လက်ခံဆင်းစားမှုမပြီးမချင်းဆက်လက်ဆိုင်းငံ့ထားခဲ့ပါတယ်။တို့တော့လည်းသူ့ကိုကာဝေးဝင်းကြီးအဖြစ်ရာထူးဆက်လက်ထမ်းဆောင်ရန်ကိုတော့တရားရုံးကခွင့်ပြုခဲ့ပါတယ်။ဝေချုပ်ကြီးပရာယုတ်အားဝင်းကြီးချုပ်ရှာတုံးမှနှုတ်ထွက်ပေးရမယ့်ချက်ကိုပြန်လည်တုံးတက်ရင်အတိုက်ခံများရဲ့တင်ပြပန်ကြားချက်ကိုတရားရုံးကလက်ခံခဲ့ပြီးတရားရုံးအဖွဲ့ခုံတော်မှဒီအားလုံးတညီတညွတ်နဲ့ဆုံးဖြတ်ပြီးနောက်သူ့ရဲ့ရှာတုံးကိုဆိုင်းငံ့ထားရင်ဖြစ်ပေါ်လာခဲ့တာဖြစ်ပါတယ်။ထိုင်းဖွဲ့စည်းပုံအခြေခံဥပဒေရဲ့ပုံမှန်158ပြဋ္ဌာန်းချက်အရဝင်းကြီးချုပ်တို့ဒီအများဆုံးရှာတုံးတက်တန်းထမ်းဆောင်တဲ့ကာလမှာ၈နှစ်ဖြစ်ပါတယ်။တို့ဖြစ်၍2014ခုနှစ်ဩဂတ်လ24ရက်နေ့တွင်ဝင်းကြီးချုပ်ရာထူးစတင်ထမ်းဆောင်ခဲ့တဲ့ဗိုလ်ချုပ်ကြီးပရာယုတ်ဟာယခုနှစ်ဩဂတ်လ24ရက်နေ့တွင်ရာထူးတက်တန်းကုန်ဆုံးပြီးဆင်းပေးရတော့မှာဖြစ်တယ်လို့သူ့ကိုဝေဖန်ထောက်ပြလူများကယုံကြည်ခဲ့ကြပါတယ်။2014ခုနှစ်ဩဂတ်လ24ရက်နေ့တွင်ပရာယုတ်ဆေးရနာသိမ်းပြီးနောက်ယာယီပရိညာကိုပြသန်းခဲ့တဲ့နေ့လည်းဖြစ်ပါတယ်။2019ခုနှစ်ဖွဲ့စည်းပုံအရဗိုလ်ချုပ်ကြီးပရာယုတ်ဟာ2019ခုနှစ်ဇွန်လတွင်မှတရားဝင်ဖြစ်လာတယ်လို့ယုံကြည်ကြသူများလည်းရှိရာသူတို့ကပရာယုတ်ရဲ့တက်တန်းဟာ2029ခုနှစ်ကြမှာကုန်ဆုံးမယ်လို့စောရကတက်ကြပါတယ်။အချို့ကလည်းအာနာသိမ်းပြီးနောက်2019ခုနှစ်ဖွဲ့စည်းပုံအောက်မှာယာယီပရိညာကိုအစားထိုးခဲ့တာကြောင့်အဲ့ဒီချိန်ကစပြီးဝင်းကြီးချုပ်ရာထူးစတင်တယ်လို့ပြောဆိုနေကြပြီးသူ့ရဲ့ရာထူးတက်တန်းဟာ2025ခုနှစ်တွင်ကုန်ဆုံးမယ်လို့လည်းယုံကြည်လက်ခံထားကြပါတယ်။